Bà ơi, chơi ngủ là chồng lia dâu đi. Cháu mà khó lắm à. Chồng lia dâu đi bà. Cháu mà khó lắm à. මහා දුවරා යන ජානක ජිමයා ඊ ප්‍රාණ නායක ශ්‍රේජෙන් නිකාය උප උගතා මහා නායක අපිටස මහා රට ජේසුරෝ ෂෙන් පමෝකජු සියාරෝ ඩොක්ටර් පාඨන්ද නන්ද මාලා පියවන්දා ඊ අමාරෝ තීලාෂෙන් සියාජි ඩොක්කින්සනා හා යනි ඔක්තෝබර් 5 ရက် නිමත්තකරේ ටෝතලින් නාපියෝ 6 ရက် නනෙ 9:05 මිනිමා පියලොනෝ මුදවා චෝ සියාරෝ ජී ရဲ့ කප්පියා දූ ဖြစ်တဲ့ ඕ චැම්පියන් ကා ලුමු කොයෙන් සම්මලන මා ඊදා ထားගේ ပါတယ် ဆရာကြီး ဒေါကင်စနာ ပြန်လည်တော်မူတဲ့အချိန်မှာတော့တတ်တော် 69 နှစ်ရှိပြီလို့သိရပါတယ်ဆရာကြီး ဒေါကင်စနာ လောင်းလျာ လူမြေမတ်သိန်းကြီးကို မြမတက်ကရီ 1989 ဝါဆိုလာပြေချော 9 ရက် တင်းလာနေနဲ့ 9 နာရီတွင် ပခမီတော်ဥဆန်လာ မိခင်ဒေါခင်တို့က မန္တလေးတိုင်း စင်ကူးမြို့နယ် ညောင်ပင်ရွာမှာ ဖွားမြင်ခဲ့ပြီး မွေးချင်း 12 ယောက်နဲ့မှာတော့ 4 ယောက်မြောက်ဖြစ်ပါတယ် ဒေါကင်စနာ လောင်းလျာ မြမတက်ကရီ 1309 နေုံလာဆန်း 8 ရက် අතස ලිනේ ရွယ်မှ စကိုင်းတောင်ယူ විපතනා ခန္ဓာယုံချောင်း විපතනා ဆရာတော် အရှင် အိန္ဒြာဘာသာထံမှ တိလရှင် ဖြစ်ခဲ့ပြီး ဘွဲ့မီကိုတော့ မကုဒလာလို့ မှတ်ခေါ်ခဲ့ပါတယ် နောက်ပိုင်းမှာတော့ အခြား တိလရှင် ဆရာကြီးများက မက္ကိစနာလို့ ခေါ်တွေ့ရတာနေ နောက်ပိုင်းမှာ ဒေါကင်စနာ အမည်နဲ့ပဲ ဘွဲ့မီတင်ခဲ့တာ ဖြစ်ပါတယ် ပါချုပ်ဆရာတော်ကြီးရဲ့ အမတော် ဒေါကင်စနာကို အကြီးလို့ အများပြည်သူများက ခေါ်ဆိုကြပြီး တော် 69 ခုနဲ့ တိလရှင် သိက္ခာတော် 83 ဝါ အရောက်မှာတော့ ဆရာကြီး ဒေါကင်စနာ မဟာသူဘောဓရာယံ ချောင်းတိုက် ကေစနာယာမ ချောင်း ယနေ့ အောက်တိုဘာလ 5 ရက်နေ့ မှာပဲ တဘွားတက္ကနာ ချုပ်သိမ်းတော် မူခဲ့တာ ဖြစ်ပါတယ် ဟမ် ကျရောမှာလည်းဒီကိုနေတော့ရတဲ့ချောင်းလေးအဲ့ကျောင်းမှာပူတယ်ဟိုမှာ叫我睡也得也得比我早你嘛。对了嘛。反正那这个不来叫我来走的。叫我来走的嘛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 。叫